ကဲဒီနေ့မို့လို့မိုဘိုင်းလေချင်းတရာ25ဘောင်မြောက်ပြီးလို့အတွက်ချူရှင်းကိုရမ်းမှာအလွဲတကူကင်တက်သွားစီဖို့အတွက်လိုရင်းတူရှင်မြန်မာတို့ကိုင်လီလုတ်ပေးသွားမှာပဲဖြစ်ပါတယ်ပထမအဆုံးအနေနဲ့ပက်စစ်သူရဲ့ပက်စစ်ကစကေတူနဲ့သွဲတုံးရတာဖြစ်ပြီးတော့စကေတူဖိပြီးနှိပ်ထားမယ်ဆိုရင်သူရဲ့ပက်စစ်ကတဖြည်းဖြည်းစတက်တွေများလာမှာပဲဖြစ်ပါတယ်အများဆုံး30အထိစုလို့ရမှာပဲဖြစ်တယ်အဲ့ဒီစတက်တွေကချူရှင်းကိုမန်နာပြန်ဖြည့်ပေးနိုင်ပါသေးတယ်ဆိုရဲကြောင့်မို့အလွဲတကူမှတ်မယ်ဆိုရင်ချူရှင်းရဲ့ပက်စစ်ကကိုကိုကိုမန်နာပြန်ဖြည့်တာလို့အလွဲတကူမှတ်လို့ရမယ်စကေ1ရန်သူကိုလိပ်ပြတွေနဲ့တိုက်ခိုက်လိုက်တာဖြစ်ပြီးတော့ Valentina စကေ1နဲ့ဆင်တူပါတယ်ဒီထက်ပိုမိုက်တာကအမီတီအောင်သုံးနိုင်မယ်ဆိုရင်ရန်သူစီက movement speed 40ရာခိုင်နှုန်းကိုကိုကခိုးယူလိုက်မှာဖြစ်ပါတယ်ဆိုတော့လိုရင်းတူရှင်မြန်မာလို့ပြောရမယ်ဆိုရင်ကတော့ enemy ကနေပြီးတော့ကိုကမြန်လာမယ်လို့ကျွန်တော်ပြောချင်တယ်ဒါတွေမကသေးပဲနဲ့ရန်သူပေါ်မှာအမှတ်လေးပေါ်လာမှာဖြစ်ပြီးတော့အဲ့အမှတ်လေးပြင်းပြေးလာသလို magic damage ကပိုပြီးထိရောက်စီမှာပဲဖြစ်ပါတယ်Skate 2ကိုဖိပြီးတုံထားရတာပါ Skate 2ကနှိပ်ပြီးတုံလို့မရပါဘူးခင်ဗျာပြီးတော့ Skate 2ကပပတ်လေ360ဒီဂရီရွှေလို့ရမှာပဲဖြစ်ပါတယ်အစမှာကျွန်တော်ပြောထားတဲ့အတိုင်းပဲ Skate 2က passive နဲ့အတွဲပြီးအလုံးလုံးမှာဖြစ်ပြီးတော့ steady စုမှာပဲဖြစ်ပါတယ်ဒါပေမဲ့ဒီတက်ပုံမိုက်တာရှိပါသေးတယ်အဲ့ဒါဘာလဲဆိုတော့ Skate 2ကိုဖိထားလို့ step 10ကိုပြည့်သွားမယ်ဆိုရင် enemy ကိုကင်ပေါက်လို့ရမှာပဲဖြစ်ပါတယ်ဒါကြီးကတော်တော်မိုက်တယ်ဒီတက်ပုံမိုက်တာပြောပြရမယ်ဘာလဲဆိုတော့ရန်သူတက်ရောက်တဲ့မဟုတ်ပဲနဲ့9កောင်ရှိ9កောင်လုံးကိုကင်ပေါက်လို့ရမှာပဲဖြစ်ပါတယ်ကင်ပေါက်လိုက်ရင်လည်း stand မိစေတယ်လို့ damage လည်းထိစေမှာဖြစ်တဲ့ကြောင့်တော်တော်ကြီးကျန်တဲ့ hero တကောင်ကိုကျွန်တော်ပြောလို့ရတယ်ဒါပေမဲ့သူ့ရဲ့ ultimate ကိုတစ်ချက်ရှိုးလိုက်တော့သူ့ရဲ့ ultimate ကမြင်းနဲ့ကြိုက်မယ်ကျွန်တော် blink ခုံပြီးတော့ဒီပုံမှာပြန်ဝဲသွားမယ်အဲ့ချိန်မှာကျွန်တော်ကရှီးတစ်ခုကိုဖန်နီးလိုက်မှာဖြစ်ပြီးတော့သူ့ရဲ့ပပတ်လေလေမှာ squeeze တစ်ခုပေါ်လာမှာပဲဖြစ်ပါတယ်အဲ့ squeeze က enemy တွေကို damage လည်းပေးနိုင်တယ်လို့ကျွန်တော်တို့က stat တွေလည်းမှတ်မှာဖြစ်ပါတယ်ဆိုကြောင့် brother တို့အနေနဲ့ဒီ new hero ကို rank မှာကျန်းကျင်နေဆိုရင်ဒီ skill combo လေးတွေတိထားဖို့လိုမယ် skill combo ရိုးရိုးရှင်းရှင်းလေးကတော့ကျွန်တော် scale 1သုံးမယ် enemy နေသွားမယ်ဆိုရင်ကျွန်တော်တို့ကရိုးရိုးရှင်းရှင်း scale 2လေးနဲ့ status ပြီးရတဲ့ကင်ပေါ့ဘာညာတာတာဒါလေးလောက်လိုက်ရင်ကျွန်တော်တို့ကရပြီလွယ်တယ်နောက်တစ်ခု team fight battle အတွက်ကကျွန်တော်တို့ ultimate နဲ့ enemy နောက်ခုံဝင်သွားမယ်ပြီးရင်ကျွန်တော် scale 1နဲ့နေပြန် scale 2နဲ့ကင်ပေါ့ဒါမျိုးလေးလုံးမယ်ဆိုရင်တော့ကျွန်တော်တို့ battle fight မှာလည်းလုံးဝစောင့်ဝင်းကြီးမိုက်နေမယ်လို့ကျွန်တော်ကပြောလို့ရတယ်ပြီးတော့ battle spell ကိုကျွန်တော်3ခုညွှန်းကျင်တယ် sprint ရင် vengeance ရင် flicker ရင် ambulance ambulance ကတော့ကျွန်တော်အခုပြထားတဲ့ ambulance ကသူနဲ့ alive ဆုံးမယ်လောလောဆယ်မှာပေါ့နော်ပြီးကြတော့ item bay ကလည်းဒီ item bay လေးနဲ့ဆိုရင်တော်တော်ကြီး fine နေလို့ကျွန်တော်တို့ကပြောလို့ရတဲ့အထက်မှာပါတယ် item bay တွေ ambulance set တွေ battle spare တွေက hero pit ban ပေါ်မှာ multi ပြီးတော့ပြောင်းလဲနိုင်တာဖြစ်တဲ့ကြောင့်မို့ပုံသေးတော့လုံးဝမမတ်ဖို့အတွက်အကြံပေးခြင်းပါတယ်ခင်ဗျာကဲဆိုရဲကြောင့်မို့ခေါင်းကြီးတို့ရေ hero တစ်ကြီးနဲ့ run မှာကျန်းနိုင်ပါစေဗျာဒီ video လေးအဆုံးမသက်ခင် brother တို့နဲ့ USD 1 million 10 G ရှိတဲ့ event တွေမှာဝင်ပြီးတော့ join ပြီးသွားပြီလားဒါတို့မ join ရသေးဘူးဆိုရင်သွားပြီးတော့ပါဝင်ကြဖို့အတွက်ကျွန်တော်ကတိုက်တွန်းခြင်းပါတယ်ခင်ဗျာဒီမှာဆိုရင်ကျွန်တော်တို့ကငွေသားစုတွေအပြင် diamond စုတွေအပြင်တခြားဘောင်းအလန်းစားတွေပါရနိုင်သေးတာဖြစ်တဲ့အကြောင်းမို့ brother တို့အနေနဲ့ဒီ event ကိုမပါဝင်ရသေးဘူးဆိုရင်ပါဝင်ကြဖို့အတွက်ကျွန်တော်တိုက်တွန်းခြင်းပါတယ်ခင်ဗျာ pin comment မှာလည်းကျွန်တော် link တစ်ချက်ချပေးထားမယ် brother တို့တွေသွားပြီးတော့ join လို့ရမှာပဲဖြစ်ပါတယ်ခင်ဗျာ